မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ရဲ့ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကိုလက်ကျန်မှု၅မှုအတွက်စစ်ကောင်စီကဒီကနေ့ဒီဇင်ဘာ30မှာထောင်ဒဏ်9နှစ်အပြီးသတ်အမိန့်ချလိုက်ပါတယ်။စစ်တပ်အာဏာသိမ်းတဲ့နေ့ကလေးကဖမ်းခံထားရတဲ့ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကအမှုပေါင်း19မှုနဲ့တရားစွဲခဲ့ပြီးအာဏာသိမ်းမှု2နှစ်ပြည့်ကနီးမှာအမှုအလုံးကိုအပြီးသတ်အမိန့်ချလိုက်တာဖြစ်ပါတယ်။ဒီကနေ့အမိန့်ချလိုက်တဲ့အမှုတွေက NLD အစိုးရလက်ထက်ကတဘာဝဘေးအန္တရာယ်ကြာရောက်လာရင်အသုံးပြုဖို့စီစဉ်ခဲ့တဲ့ရဟန်းရင်ငှားရမ်းမှုနဲ့ပတ်သက်ပြီးအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့ဆွဲဆိုထားတဲ့အမှုတွေဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်လိုပဲတမရဦးဝင်းမြင့်ကိုလည်းလက်ကျန်ငားမှုအတွက်ထောင်ဒဏ်9နှစ်အပြီးသတ်အမိန့်ချလိုက်တယ်လို့တရားရုံးနဲ့နှိစက်သူတွေထံမှသိရပါတယ်။အပြီးသတ်အမိန့်ချမှတ်မှုနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ကအယူခံဆက်တက်မယ်လို့သိရပါတယ်။ဒါပေမဲ့အရင်ကအမိန့်ချခဲ့တဲ့အမှုတွေကိုအယူခံတက်ခဲ့တာတွေမှာစစ်ကောင်စီဘက်ကစစ်ဆေးခြင်းတော်မပြုဘဲပယ်ချခဲ့တာရှိပါတယ်။ဒေါအောင်ဆန်းစုကြည်ကိုထောင်ဒဏ်200ကျော်အထိချမှတ်နိုင်တဲ့ပုံမှန်တွေနဲ့တရားစွဲခဲ့တာဖြစ်ပြီးအမှုပေါင်း19မှုအတွက်စစ်ကောင်စီကစုစုပေါင်းဖြစ်တန်33နှစ်ချခဲ့ပါတယ်။နေပြည်တော်ချုပ်ထောင်တွင်ကအထူးတရားခွင်မှာဒီကနေ့အပြီးသတ်အမိန့်ချမှတ်သူဟာမန္တလေးတိုင်းတရားလွှတ်တော်တရားသူကြီးဦးမြင့်ဆန်းဖြစ်တယ်လို့သိရပါတယ်။ဒေါအောင်ဆန်းစုကြည်ကိုနေပြည်တော်ချုပ်ထောင်ကနေနေရာပြောင်းဖို့ရှိတယ်လို့သိရပေမဲ့ဘယ်နေရာကိုပြောင်းမယ်ဆိုတာအတိအကျမသိရပါဘူး။ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီဟာ2020ရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့အပြတ်အသတ်အနံ့ရခဲ့ပြီးနောက်မင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ကမဲဆင်းရဲကြောင်းပြပြီးအာဏာသိမ်းယူခဲ့ပါတယ်။အဲဒီနောက်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ယာရုနဲ့အစိုးရအဖွဲ့ကိုဦးဆောင်ခဲ့သူဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်အပါအဝင် NLD ထိပ်ပိုင်းခေါင်းဆောင်တွေအစိုးရအဖွဲ့ဝင်တွေအားလုံးနေပါစစ်တပ်အာဏာသိမ်းလိုက်တဲ့2021ခုနှစ်ဖေဖော်ဝါရီတရက်နေ့ကလေးကဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အာဏာရှင်ဟောင်းတွေဟာသူတို့ကျင်းပခဲ့တဲ့ရွေးကောက်ပွဲတွေနီးကပ်လာချိန်မှာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုလွှတ်ပေးပြီးနိုင်ငံတကာထောက်ခံမှုနဲ့ယုံကြည်မှုရအောင်ဆောင်ရွက်ခဲ့တဲ့တာရကတွေရှိပါတယ်။အာဏာရှင်ပေါ့ဆမင်းအောင်လှိုင်ကတော့ဘလို့ဆောင်ရွက်မလဲစောင့်ကြည့်ရမယ်လို့တရားရုံးဆိုင်ရာသတင်းရင်းမြစ်တူဦးကပြောပါတယ်။ဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်နီးတူစေအနာဒိမှုစန့်ကျင်ဆန္ဒပြမှုတွေမှာပါဝင်ခဲ့တဲ့ចောင်းသားလူငယ်တွေကိုလည်းယခုရက်ပိုင်းအတွင်းအပိသက်အမိန့်တွေချနေပါတယ်ခင်ဗျာ